မင်္ဂလာပါမိတ်ဆွေကျွန်တော်တို့ကြံခဲ့ဗီဒီယိုဖိုင်မှာ CSS tags အကြောင်းလေ့လာခဲ့မိတ်ဆွေကျွန်တော်တို့ tags ဆိုတာစာသားတွေကို color ဘယ်လိုပုံစံပေးမလဲပေါ့နော်မိတ်ဆွေကျွန်တော်တို့ alignment ဘယ်လိုချိန်မလဲ decoration text decoration ဘယ်လိုပေးမလဲစသည်အဖြစ်မိတ်ဆွေကျွန်တော်လေ့လာခဲ့ဒါတော့မိတ်ဆွေကျွန်တော်လက်တွေ့ရေးခဲ့ code တွေပေါ့နော်လက်တွေ့ရေးထားတဲ့ code ကို run ထားတဲ့ဟာပေါ့နော် okay ဒီဗီဒီယိုဖိုင်မှာကြာတော့မိတ်ဆွေကျွန်တော်နောက်တင်ခဲ့တဲ့တကူမတော်ခင်မှာ exercise လေးနောက်ထပ်တကူလုပ်ချင်တယ်ကျွန်တော် exercise တွေလုပ်ရချင်းရပါလေဆိုတော့မိတ်ဆွေတို့ကိုပို့ပြီးတော့ practice လုပ်စေချင်တယ်မိတ်ဆွေတို့ကိုပို့ပြီးတော့နားလေစေချင်တယ်ဒီမိတ်ဆွေတို့ကိုကျွန်တော်တင်ပေးနေရပေါ့နော်ဒါအသေးစိတ်ကိုနားလေစေချင်လို့မိတ်ဆွေတို့ကျွန်တော် practice တွေလုပ်ပေးရအောင်နော် okay ပါလေဆိုတော့မိတ်ဆွေကျွန်တော်တို့ဒီ in the small လေးမိတ်ဆွေကျွန်တော် exercise 1ကို message ကျွန်တော်လုပ်ခဲ့ရမလား exercise 1ကိုကျွန်တော်ဒီမှာအရင်ကဒီလိုလေး copy ကူပြီးတော့ file တစ်ခုနဲ့တည်တန်းထားထားရလေအဲ့ဒါမိတ်ဆွေကျွန်တော် opening browser ဆိုပြီးတော့ဖွင့်လိုက်တယ်ဆိုလို့ရှိရင်ဒီလိုလေးရလာတယ်ဒါလေးလေးမှတ်မိရမလား okay အဲ့မှာဆိုလို့ရှိရင်မိတ်ဆွေကိုကျွန်တော်တခုပြောချင်တာရှိတယ်ဒီချိန်မှာမိတ်ဆွေကျွန်တော်စာသားလေးတွေထည့်ချင်တယ်1 2 3 4 5ဆိုပြီးတော့နော် 1 2 34 5 မိတ်ဆွေကျွန်တော်အခုစာသားလေးတွေထည့်ရခါမှာ refresh လုပ်လိုက်တော့မိတ်ဆွေကျွန်တော်ဒီလိုလေးရလာတယ်စာသားအရောင်ကိုမိတ်ဆွေကျွန်တော်ဖြူရောင်းလုပ်ထားခြင်းနဲ့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ RDDMB မှာပဲပါနော်တကူးချင်းစီမှာပေးကြရမလို့အကုန်လုံးကိုဖြူပေးခြင်းတော့ဒီပထမအုပ်ဆုံးမိတ်ဆွေကျွန်တော်ဒီ element selector ပေါ့နော်ဒီဘုံတွေကိုယူထားတဲ့ DIB မှာပဲမိတ်ဆွေကျွန်တော် color ကို white လို့ပေးလိုက်ပဲစာသားနဲ့ဒီလိုရေးလိုက်မယ်เนาะဒီမှာ white တွေဖြစ်သွားပြီမိတ်ဆွေကျွန်တော် white လို့မလို့ချင်းဆိုတော့ဒီ time ရေးချင်းဆိုလို့ရှိရင်ဒီလိုလေးရေးလို့ရတယ်အဲ F3 လုံးဆိုလို့ရှိရင်သူအဖြူရအောင်အဲ့လိုမြေးချင် RGB နဲ့ပဲရေးချင်တယ်ဆိုလို့ရှိရင်လေးရတယ်လေ RGB RGB နဲ့ဆိုလို့ရှိရင် 255 တွေဆိုလို့ရှိရင်အကုန်လုံးသူအဖြူရအောင်လို့ပြောထားတယ်နော်မိတ်ဆွေကျွန်တော်တန်ဖိုး3ခုစလုံးကိုအများဆုံးပေးရဆိုလို့ရှိရင်အဖြူရအောင်နဲ့ whatever you like you can use မိတ်ဆွေကိုကြိုက်တဲ့ပုံစံနဲ့သုံးလို့ရတယ်နော်အော်မိတ်ဆွေကျွန်တော် RGB နဲ့မတုံးမနဲ့ white နဲ့တုံးမလားတုံးမော hard sign နဲ့တုံးမလား okay အဲ့တော့မိတ်ဆွေကျွန်တော်တို့အခုဆိုလို့ရှိရင်ဒီပထမအုပ်ဆုံးအနေနဲ့ exercise လုပ်တဲ့အခါမှာမိတ်ဆွေကိုဒီစာသားကိုအလေးရအောင်လုပ်ချင်တယ်ဒါပေမဲ့မိတ်ဆွေကျွန်တော် text css tag ကိုမတင်ရသေးတော့မလုပ်ခိုင်းတာဒါပေမဲ့အခုဗီဒီယိုဖိုင်မှာမိတ်ဆွေကျွန်တော်ဒီစာသားကိုပေါ့နော်ဒီအလေးမှာရောက်ချင်တာကွာဒီအလေးမှာရောက်ချင်တာဒါပေမဲ့မိတ်ဆွေကျွန်တော်ဘယ်လိုလုပ်မလဲအဲ့ဒါကိုလေ့လာမယ်အဲ့တော့စာသားကိုအလေးဒီလိုအလေးပို့တာတော့ဒီပေါ့နော်ဒီလိုအလေးပြောရမှာပဲနဲ့ဒီသူ့မှာဒီလိုရှိရလေဒါ horizontal line ရှိရလေအဲ့လို horizontal line ရဲ့အလေးမှာရောက်ချင်တယ်ဆိုလို့ရှင်မိတ်ဆွေကျွန်တော် text align တုံးလိုက်ရအောင်မယ်ပေါ့ဒီ DIB မှာပဲတုံးအောင်နော်မိတ်ဆွေကျွန်တော်အလေးပို့ချင်တယ်ဆိုလို့ရှင် text align text line ကိုဗာပေးရ center လို့ပေးရမိတ်ဆွေကျွန်တော် refresh လုပ်တော့အလေးလေးရောက်လာတယ်မှာ okay နော်အဲ့တော့ဒီကောင်ကအဲ့အလေးမဟုတ်ဒီအလေးပါပါရောက်ချင်တယ်ရောက်ချင်တဲ့မိတ်ဆွေကျွန်တော်ဘယ်လိုလုပ်မလဲအဲ့ဒါကြောင့်မိတ်ဆွေကျွန်တော်တို့padding တုံးမယ်ကွာဒီတစ်ခါကျတော့မိတ်ဆွေကျွန်တော်အဲ့တော့ကျတော့ margin တွေပဲတုံးပြီးတော့လုပ်သွားခဲ့အခုကျတော့ padding တုံးမယ်အဲ့တော့ padding ကိုမိတ်ဆွေကျွန်တော် padding တို့ margin တို့မှာဆိုလို့ရှိရင် down လေး down ရှိရဲမိတ်ဆွေကျွန်တော်အပေါ် padding အပေါ်ကန်ချင်တယ်ဆိုလို့ရှိရင် top လို့ခေါ်ရဲဒီအပေါ်ကနေကန်တယ်ဆိုလို့ရှိရင်အောက်ကိုဆင်းတယ်ဒီဘေးကနေညာကိုကန်ချင်တယ်ဆိုလို့ရှိရင် left လို့ပေးတယ်ညာနေဘေးကိုကန်ချင်တယ်ဆိုလို့ရှိရင် right လို့ပေးရဲအောက်ကနေပေါ်ကန်ချင်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ button ပေါ်တော့ padding button padding left right တော့ဖနာရပြီ။ဒါပေမဲ့အခုမိတ်ဆွေကျွန်တော်ကြည့်ရတဲ့အခါမှာဒီစာသားတွေရဆိုလို့ရှိရင်အထိတ်ဆုံးမှာပေါ်နေရောနော်။မိတ်ဆွေကျွန်တော် left လေးမဟုတ် right လေးမဟုတ်မိတ်ဆွေကျွန်တော်ကန်နေတာပါလေဆိုတော့ padding ရဲ့ top ကိုကန်နေတာ။ padding top ကန်တော့ဒီမှာနေရာလေးတခုရလာမယ်လေ။အဲ့တော့ဒီစာသားအောက်ကိုဆင်းလာမယ်လေ။အဲ့တော့မိတ်ဆွေကျွန်တော်တို့အဲ့ဒါကန်ကြည့်ရအောင်။ padding ။အဲ့လိုကန်နေဆိုလို့ရှိရင်တော့တို့မှာတော့တည့်ရမလား။အဲ့လို site ပြဿနာတော့ရှိမှာပေါ့နော်။ဒါတော့မိတ်ဆွေကျွန်တော် padding top ကိုဘယ်လောက်ပေးမလဲဆိုတော့ထားပါတော့50 pixel out page ya 50 pixel out page ဆိုရှင်အောက်ကိုရှင်းလာဒါပေမဲ့ဒီကောင်ကရှင်းလာတယ်တလား okay အဲ့ဒါမိတ်ဆွေကျွန်တော်ဘယ်လိုလုပ်ရမှာလဲဆိုမိတ်ဆွေကျွန်တော်ဒီ height ကိုပြန်တွက်ပေးရမလားမိတ်ဆွေကျွန်တော်ဒီမှာ50 page ဆိုလို့ရှင်ဒီမှာ50လို့ပြန်ပေးရင်မိတ်ဆွေကျွန်တော်ရရလေမဟုတ်သေးပါဘူးမိတ်ဆွေကျွန်တော် top ကိုဟုတ်တယ် top ကိုပဲပေးထားတယ် top ကို50 pixel ပေးသွားတယ်ဒီမှာ height က100ဆိုလို့ရှင်150ဖြစ်သွားတယ်သူရ height ကအဲ့တော့ top ကိုဘာလို့ button ကိုကြတော့မိတ်ဆွေကျွန်တော် twist ရမလို့နော်မိတ်ဆွေကျွန်တော် top ကိုပဲပေးထားပါအဲ့တော့100 2ရ height က100ပဲထားချင်တာလေထားချင်တော့မိတ်ဆွေကျွန်တော်ဒီ height မှာ50ဆိုပြီးပြန်ပြအောင်ပေါ့မိတ်ဆွေကျွန်တော် refresh လုပ်တော့ပြလေးရလာအဲ့တော့များတယ်50ရများတယ်50ရများတယ်ဆိုလို့ရှင်မိတ်ဆွေကျွန်တော်ဒီကထားချင်တာမိတ်ဆွေကျွန်တော်40ဆိုလို့ရှင်ဒီလိုလေးဖြစ်သွားဒါပေမဲ့မိတ်ဆွေကျွန်တော်ဒီမှာ40 pixel ဒီမှာ50 pixel ဆို60ပဲရှိသေးတယ်အဲ့တော့မိတ်ဆွေကျွန်တော်100ပြောင်းဒီမှာ60ပြန်ထားမိတ်ဆွေကျွန်တော် refresh လုပ်တော့အလေးလေးရသွား
โอเคဒါမဲ့အဲ့လိုလုပ်ချင်တာလားမိတ်ဆွေကျွန်တော်တို့ဒီလိုအလေးတော့ရောက်ချင်တယ်မှန်တယ်ဒါပေမဲ့မိတ်ဆွေကျွန်တော် height ကို100လောက်ပဲပေးချင်တာလေ100လောက်ပေးချင်တယ်မိတ်ဆွေကျွန်တော် refresh လုပ်တော့အောက်ကိုရရှင်းသွားတယ်ဘာလို့ဆိုမိတ်ဆွေကျွန်တော် padding တော့ပေးထားလို့အဲ့တော့မိတ်ဆွေကျွန်တော်ကြိုင်ခဲ့ပြီးတော့ find မှာလေ့လာခဲ့ရဲ့အဲ့ဒါကိုမိတ်ဆွေကျွန်တော်ဒီမှာ plan လုပ်ချင်လို့ရမိတ်ဆွေကိုကျွန်တော်exercise တွေလုပ်ပေးရပါနော်မိတ်ဆွေကျွန်တော်တို့ဒီလို padding တစ်ခုကိုပေးရပါနော်မိတ်ဆွေကျွန်တော်ဒီ height ထဲမှာပဲပါဝင်နေချင်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဘာတော့လဲ box sizing ကိုတုံးတယ် box sizing ကိုမိတ်ဆွေကျွန်တော် border box လို့ပေးရဆိုလို့ရှိရင်မိတ်ဆွေကျွန်တော်တတ်မှတ်တဲ့ height တွင်းမှာပဲ padding တွေကန်ထားရလို့ပြောချင်တာဒီမှာနော်မိတ်ဆွေကျွန်တော်အလေးရပါနော် padding ဒီဘလောက်ကန်ကန်ဒီ height တွင်းမှာပဲလို့လုပ်တယ်မိတ်ဆွေကျွန်တော် box sizing ကို border box လို့မိတ်ဆွေကျွန်တော်မတတ်မှတ်ထားဆိုလို့ရှိရင်သူက padding ကန်တယ်ဆိုလို့ရှိရင် height တွေရွေးပေါ့တည်မလားအဲ့တော့မိတ်ဆွေကျွန်တော်ဒီ padding ကန်လိုက်တဲ့တန်ဖိုးနဲ့မိတ်ဆွေကျွန်တော်ဒီမှာပေးလိုက်တဲ့တန်ဖိုးကို height ပေးလိုက်တဲ့တန်ဖိုးမိတ်ဆွေကျွန်တော်တို့ရှိန်ပြီးတော့ပေါ့နော်ကိုပေးချင်တဲ့လောက်ပဲမိတ်ဆွေကျွန်တော်တွက်ပြီးတော့ပြန်ပေးရတယ်ဒါပေမဲ့ box sizing ကိုတုံးတယ်ဆိုလို့ရှိရင်ကိုကြိုက်လောက်ကိုက original size ပေါ့နော်ထားချင်တဲ့ size ကိုတတ်မှတ်ကြိုးပြီးတော့မိတ်ဆွေကျွန်တော် box sizing ကိုတတ်မှတ် padding ကကိုကြိုက်လို့ပေးအဲ့ height ထဲမှာပဲအဲ့ width ထဲမှာပဲလို့လုပ်တယ် okay အဲ့တော့မိတ်ဆွေကျွန်တော်နားလည်မယ်လို့ကျွန်တော်ထင်တယ်စာသားရောလေးပို့တာပေါ့နော်မိတ်ဆွေကျွန်တော် text align လေးလိုတယ်ပေါ့နော်မိတ်ဆွေကျွန်တော် text align ပြီးမှတရားလုပ်တယ်ဆိုတော့လည်းကောင်းပါမိတ်ဆွေကျွန်တော် text align center ကိုဖြုတ်ယူလိုက်ပါလားတွက်ဒီဘေးမှာပဲလေးရအောင်နေမိတ်ဆွေကျွန်တော်တို့ horizon တွေပါလေရောက်ချင်တယ်ဆိုလို့ရှိရင် text line ကို center လို့ထားလိုက်တယ်မိတ်ဆွေကျွန်တော် refresh လုပ်လိုက်တယ်ရပါတယ်နော်ရပါတယ်ပေါ့မိတ်ဆွေကျွန်တော်အဲ့တော့မိတ်ဆွေကိုကျွန်တော်တို့ပေါ့နော်ဒီမှာဆိုလို့ရှိရင် width တွေ height တွေပေးထားရပါတော့ဒါပေမဲ့မိတ်ဆွေကျွန်တော်တို့ပေါ့ padding မကန်ချင်ဘူးလေ padding မကန်ချင်ဘူးနောက်တစ်နည်းလို့လို့ရလားဆိုတော့စဉ်းစားရမှာပေါ့ text line ကိုပေးရခါမှာမိတ်ဆွေကျွန်တော် center ရောက်ရတယ် padding 40 padding top ကို40ပေးရင်အောက်ကိုရောက်ရတယ်အဲ့တော့မိတ်ဆွေကျွန်တော် text line ကိုတုံးထားတယ်မိတ်ဆွေကျွန်တော်နောက်တစ်ခုလေဒီမှာ line height ကိုတုံးကြည့်အောင်မြန် line height နော်မိတ်ဆွေကျွန်တော် l i n e line h i n g e t line height ကိုမိတ်ဆွေကျွန်တော်ထားပါတစ်ချေလို့ပေးကြည့်အောင်မိတ်ဆွေကျွန်တော် refresh လုပ်တယ်မိတ်ဆွေကျွန်တော်တစ်ချေလို့ပေးရတယ်နည်းနည်းပေါ်တာပါတယ်လားသူရဲ့ line height ကအဲ့လောက်ပဲရှိလို့လေမိတ်ဆွေကျွန်တော်တစ်ချေနေလို့ပေါ့အဲ့တော့မိတ်ဆွေကျွန်တော်ထားပါတော့ဘယ်လောက်ပေးမလဲဆိုတော့50လောက်ပေးကြည့်အောင်ဆို message ကျွန်တော် refresh လုပ်တော့50ဆိုလို့ရှင်နေတဲ့အောက်ကိုဆင်းလာ Okay ဒါလေးလုတ်တာပဲ message ကျွန်တော် padding မပေးပေးနဲ့လုတ်တယ်ဟော padding top မပေးပေးနဲ့အဲ့တော့ message ကျွန်တော် line height ကိုဒီမှာဒီမှာ height ကို100ထားရဆိုလို့ရှင် line height ကိုလည်း message ကျွန်တော် 100 ထားကြည့်ရအောင် message ကျွန်တော် shift တဲ့ဒီမှာ refresh လုပ်တယ်တွားပေးရပါလေဆိုတော့အလေးရပါတယ် That's it message ကိုကျွန်တော်ပြောနေတာဒါပဲအဲ့တော့ message ကျွန်တော်တို့အဲ့လိုစာသားတစ်ခုကိုပေါ့နော် message ကျွန်တော်အလေးပို့ချင်တယ်ဆိုလို့ရှိရင်ဒီ padding 300ထပ်စာလို့ရှိရင် message ကျွန်တော် text align ကို center ထားတယ် line height ကို message ကျွန်တော်ဒီ height ရှိတဲ့အတိုင်း message ကျွန်တော်ပေးလိုက်တယ် height က100ဆိုလို့ရှိရင်ဒီကောင်းလေး100ထားတော့ဒီကောင်းရဲ့ height က150ထားတော့150ဆိုလို့ရှိရင်ဒီကောင်းအလေးမရောက်တော့အလေးမရောက်တော့နော် message ကျွန်တော်အဲ့ဆို line height ကိုလည်းဘယ်လောက်ပေးရမလဲဆိုတော့ message ကျွန်တော် 150 ပေး150ဆိုလို့ရှိရင်အဲ့စာအလေးရောက်သွားထားတော့ဒီစာဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့200ထားပါတော့200ဆိုလို့ရှိရင်150နဲ့လုံလောက်သေးလားဆိုတော့မိတ်ဆွေကျွန်တော်မလုံလောက်အောက်ကိုနည်းနည်းအောက်မှနည်းနည်းကျေတဲ့အပေါ်ဘက်ကနည်းနည်းကျင်းနေတယ်တလားအဲ့တော့မိတ်ဆွေကျွန်တော် line height ကိုလည်းဘယ်လောက်ပေးရမလဲဆိုတော့မိတ်ဆွေကျွန်တော်တို့200လို့ပေးလိုက်မိတ်ဆွေကျွန်တော် refresh လုပ်တော့တွားလေးရပါတယ်နော်အဲ့လိုပုံစံလေးပါအဲ့တော့မိတ်ဆွေကျွန်တော်တို့ကိုယ်တိုင်ပဲ100လို့ပြန်ထားလိုက်မယ်မိတ်ဆွေကျွန်တော် refresh လုပ်တော့အများကြီးများတယ်ဘာလို့ဆိုမိတ်ဆွေကျွန်တော် line height ကို200ပေးတာလို့မိတ်ဆွေကျွန်တော် height က100ဆိုလို့ရှိရင် line height လေး100လို့ပေးရင်တွား perfect နော်မိတ်ဆွေကျွန်တော်အဲ့တော့မိတ်ဆွေကျွန်တော်ဒီလို100ဒီတိုင်းပေးလို့ရတယ်လို့ဒီမှာ padding top ကိုလေဒီတိုင်းပေးလို့ရ extra မိတ်ဆွေကျွန်တော်လေ့လာပါတယ်အဲ့တော့မိတ်ဆွေကျွန်တော်တို့ padding top ကိုပေးရဆိုလို့ရှိရင် box sizing လိုရပါတော့ဒီကောင်ပြန်ပေးမိတ်ဆွေကျွန်တော် box size ထည့်တယ် padding top ကို40ပေးရ refresh လုပ်တယ်ဒီလိုလေးရလာတယ်မိတ်ဆွေကျွန်တော် border box ကိုပေးလိုက်တယ်ဆိုလို့ရှိရင်မလုံနော်အဲ့တော့ဒါပါဒီကောင်ပြန်ဖွင့်တယ်မိတ်ဆွေကျွန်တော် refresh လုပ်တယ်အလုပ်လုပ်တယ်ဒါပေမဲ့မိတ်ဆွေကျွန်တော် padding top ကိုမတုံးမိတ်ဆွေကျွန်တော် line height ကိုတုံးတယ်မိတ်ဆွေကျွန်တော်ဒီမှာ refresh လုပ်တော့ရောက်တယ်အဲ့တော့ border box ကိုမိတ်ဆွေကျွန်တော်တစ်ချက်လောက်ပိတ်ကြည့်မယ်မိတ်ဆွေကျွန်တော် refresh လုပ်တော့အလုပ်လုပ်တယ်အဲ့တော့ပြောချင်တာမိတ်ဆွေကျွန်တော် padding ကံမယ်ဆိုလို့ရှိရင် border box လို့လိုတယ်မိတ်ဆွေကျွန်တော် line height ဆိုလို့ရှိရင် border box မလို့နော် okay အဲ့တော့မိတ်ဆွေကျွန်တော် set ဟိုစာသားကိုပေါ့နော် horizontal ပေါ့နော်ဒီအလျားလိုက်မိတ်ဆွေကျွန်တော်အလေးပို့မယ်ဆိုလို့ရှိရင် text line center မိတ်ဆွေကျွန်တော် down line ပို့မယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် padding ကိုတုံးလို့ရတယ်လို့မိတ်ဆွေကျွန်တော် line height ကိုလည်းတုံးလို့ရရဆိုတော့ပြောနေတာပေါ့နော်အားလုံးပဲ CEO ကနောက် video file မိတ်ဆွေကျွန်တော်နောက်ထပ်သင်ခဲ့တာတင်တဲ့မိတ်ဆွေကျွန်တော်တွေ့မယ်